မင်းမင်္ဂလာပါဗျနေလာဘေးဒီ mobile application မှာကြိုးဆိုပါတယ်ဒီနေ့ data အတွက်နေလာရဲ့မင်္ဂလာအခါပေးအစီအစဉ်ပဲဖြစ်ပါတယ်900တာယူများအားလုံးစိတ်ချနာရဲကိုကြီးចាំမာချင်းတွေရှိကြပါလိဒီ data ਔ လည်းမင်္ဂလာတရားဝင်အညီချင့်ချင်နေထိုင်နိုင်ပါတယ်လို့ဆုံးမအောင်တောင်းအပ်ပါတယ်ဒီနေ့မှာ900တာယူများအားလုံးအတွက်မင်္ဂလာအခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စလေးအကျိုးပေးမဲ့အဝယ်စာသုံးဆောင်အရာဝင်လက်ကီးနံပါတ်တွေအညံ့အဆိုးတွေပြပြောက်စီမဲ့ရည်ရွယ်အစီအင်တွေစသဖြင့်အကြောင်းအရာစုံလင်လင်ကိုပြပြပေးသွားမှာပဲဖြစ်ပါတယ် ဒီနေ့ ਆ မြန်မာတက်ခဲ့1389ခုအနေုံလော့စုတ်3ရဲ့တ نين လာနေဖြစ်ပါတယ်ခရီးဒီ2020ခုနေ့ဇွန်လ10ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မှ4နာရီ30မိနစ်မှာအအောင်တတ်ပါတယ်မနက်9နာရီ26မိနစ်မှာညထွက်ပြီးတော့ညနေ6နာရီ44မိနစ်ကနေဝင်တဲ့ဗျအနောက်ရက်ကတော့ဆောင်ရောင်းမဲ့လက်နေရဲ့ပြပြီးတော့အရှေ့ရက်ကတော့ရှောင်းကျင်းရောင်းမဲ့နေနေရပါခီးတွေတွားဖို့အចောင်းဖလာလာတယ်ဆိုတော့တတ်နိုင်တဲ့မြတ်အနောက်တောင်ရက်ကိုရှောက်ပြီး သွားပါလက်သမားမြေခန်ရတော့နတ်ပြေခန်တဲ့နေရဖြစ်တာတော့ຢာအိဆောက်အုံးနေຢာအိဆိုင်နေຢာအိမန်းတက်ထိုးတာရိຢာအိမီတူးဆွာတာမျိုးရိຢာအိအခန်းဖွဲ့တာမျိုးတွေတော့ရှောင်းသွေခြင်းနဲ့တီထီမြေခန်ရလဲစနစ်မြေခန်နေရဲ့နေရဖြစ်တဲ့ဒါကြောင့်ခိုင်မာတဲ့ရေရှိတီတဲ့နဲ့အူအင်းတိုက်တာအဆောက်အုံတွေဆောက်လုပ်တာတွေတိုက်ထူတာတွေပက်နဲ့ရိုက်တာတွေလှေကားထောင်တာမျိုးတွေကိုတော့ဒီနေ့မှရှောင်းသွေကြပါမယ်ဒီနေ့ဟာလူပြပြသာဖြစ်တဲ့ငကဘောဖြစ်တဲ့အမိတာဆိုဖြစ်တဲ့ဝါရာမိတ်တုငယ်ကြောင်းအုံးရဲ့နေရတည်းလည်းဖြစ်ပါတယ် ဒီထည့်ရတော့လာတော့ဒီထည့်သုံးလုံးဖြစ်ပြီးတော့အောင်မြင်မှုတွေဆွားအားတွေကိုပေးတယ်ဇရာဒီထည့်ကြောက်နေတဲ့နေ့ရက်ပဲဖြစ်ပါတယ်ဒါကြောင့်ဒီလိုနေ့ရက်တွေမှာအမှုခင်းတွေဖြေရှင်းလို့အောင်မြင်တတ်တယ် ယန္တရားတွေကိုကြော်လွားနိုင်မြဲတည်လို့တဲ့တည်င်းအချက်လက်တွေကိုစုတောင်းနိုင်ပါလိမ့်မြဲယန္တရားရောင်းဝယ်ခြင်းဈာပေးရေးသားခြင်းဤအခြေစကားပြောဆိုခြင်းဤအထူးပဲဆောင်ရွက်လို့ကောင်းလဲအတင်းအဖွဲ့တွေမှာဝင်ရောက်တာမျိုးတွေဤအထူးဆောင်ရွက်လို့ကောင်းပါတယ်ဈာပေးစာနေစဉ်လုပ်ငန်းတွေတိုးတက်နိုင်နေအောင်မြင်ခြင်းကိုပေးဆွမ်းတဲ့တည်ထိပ်ဖြစ်တာကြောင့်အရာရာနောက်တုံးမနေပဲအရှိကိုရဲရဲတိုးပြီးလှောက်မှာအစဉ်ပြေတက်တယ်ရောင်းဝယ်လှုပ်တွေကုံတွယ်မှုလှုပ်တွေဤအထူးကောင်းတယ်အထိုင်မဟုတ်တဲ့လှရှားသွားလာနေရတဲ့အလုပ်တွေကပုံပုံတိုးတက်နိုင်နေဗျာ မမိကဝန်ထမ်းတွေဆိုရင်မိမိအလုပ်မှာပို့ပြီးတော့စွမ်းဆောင်ရည်မြင့်အောင်တန်တားနေတဲ့တက်တာမျိုးတွေလှုပ်တဲ့နေနေရပါအမိတာဆိုရဲ့ကြောင်းနေရဖြစ်တာကြောင့်ဒီနေ့မှာဆတင်လိုက်တဲ့စီဝါလူမှုရေးအားမာရေးပညာရေးနဲ့အလုပ်ကိစ္စရေးရာဖျားဖျားတွေမှာရရှိအောင်မြင်မှုတွေရလာတတ်တယ်လောဂိအစီရင်လောက်တာတိတိတင်တာအင်းဆွဲတာအတိတ်ထဝင်တာစသဖြင့်ဂမ်ဘီယာနဲ့ຫນွေတဲ့ကိစ္စမျိုးတွေဆောင်ရွက်လို့ကောင်းတယ်လူပြပြသားကြောင်းနေရဖြစ်တာကြောင့်မြင်္ဂလာကိစ္စမှန်သမျှတော့ရှောင်တင်တယ်လက်တက်တိမ်များလားစေ့စပ်တာနောက်စသဖြင့်လူမှုကိစ္စတွေမလုပ်သင့်ဘူးနောက်ပြီးတော့အရေးကြီးတဲ့အခမ်းအနားတော်တော်များများဆောင်ရွက်လို့မကောင်းဘူး နဂဘော်ရရဲ့တိုက်ဆိုင်နေရကြောင်းအခြားအညာအဆိုးတော့မရှိဘူးနဂဘော်ရကြောင်းရည်ရဲ့အနေမျိုးမှာဆီဒန့်ဖြစ်လွယ်တယ်ရံကားတွေတတိထောင်းရတယ်လမ်းဖြတ်ကူရတယ်တတိတော်တော်သွားရတယ်ချော်လဲတာဆလစ်ဖြစ်တာတွေဖြစ်တတ်တယ်မိုးတွင်မဲ့နော်အရင်ကြီးတွေပါရဲ့ချော်လဲတာမျိုးတွေကြုံရတတ်တယ်စောက်လို့လုပ်ငန်းခွင်နေမှာဆိုလေဒါ safe လीပြည်စုံသွားဝက်တဲ့ ਨੇ ဟဲမတ်ဆောင်းတာမျိုးတွေ safe ရှိွှဝက်တာမျိုးတွေအပေါ်တက်ရင်တကယ်ကိုခက်ခက်နဲ့နော်တက်တာမျိုးတွေလူမျိုးတွေဆောင်ရွက်တဲ့ ਨੇ နေ့ရပါလူနည်းရမှာမတော်ဆအထီးကအမျိုးတွေများတတ်တဲ့အတွက်အသက်ကြီးတဲ့လူတွေအောက်ပိုင်းသိမကောင်းတဲ့လူတွေတော့သွားသွားလာလာဆင်ញမှာ နော်ဝါရမိတ်တုငယ်ကြောက်အောင်နေရဖြစ်တာကြောင့်မင်္ဂလာကိစ္စကိုအလုံးစုံရှောင်တဲ့မှာလေလက်တထိမ်များတာဆိစက်တာမင်္ဂလာစကားပြောတာကြီးကြဲတဲ့မင်္ဂလာအခမ်းအနားရှင်ရင်ကျင်းပတာမျိုးတွေရှောင်တဲ့လို့ပေါ်ပင်လုပ်တွေမြေးဆန်းခရံပြူအလုံးမျိုးတွေနော်ဟုတ်မလားဆိုပြီးစမ်းကြည့်တဲ့အလုံးမျိုးတွေကအဆမပြေဘူးဗျဒီနေ့တော့ညနေမကောင်းတဲ့ရာဟုကာလာမှောင်ချိန်တွေကတော့နာနဲ့8နာရီ30မိနစ်ကနေနာနဲ့8နာရီ40မိနစ်အတွင်းကညံ့ဖြစ်တဲ့အချိန်ကာလပါဒီအချိန်ကာလမှာမင်္ဂလာအခါပီးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပိငွေထုတ်တာတွေဂရိကူဝပြုတာတွေရှောင်တဲ့လေ ဒီနေ့မှာအ ଞ ္ကျမားရဲ့အထောက်အပံ့ကိုရရှိနေတဲ့နေသားသမီးကတောက်ကြအင်းကစနေသားသမီးတွေဒီနေ့သားတွေကတော့ကံကောင်းနေလိမ့်မယ်ကအားအနေချက်ရှိတဲ့နေသားသမီးတွေကတော့ဒင်းနေကနေသားသမီးကဒင်းနေသားသမီးကဒီမှာအထက်လူကြီးနဲ့အတိုက်ခံပြရတာဥပဒေနဲ့မလွတ်ကင်းနိုင်လို့မြင်ပြသနာတက်ရတာမျိုးတွေအတိုက်ခံရတာမျိုးတွေကြုံရတဲ့ ကံကောင်းဆုံးများပြီးကံတင့်တယ်နေတဲ့ညီအစ်ကိုမကြီးကတော့တင်ဟလာဘုတ်တဘူးရာဟုကြပါသေးတယ်ဖြစ်ပါရဲဒီနေ့မှာဖတ်ဖူးយ៉ាងအစိမ့်យ៉ាងများများပါတယ်ဝက်စားအုံးဆောင်လေးကိုအထူးလေးထားဝစ်စင်သုံးဆွဲချင်းပြေကံကြမ္မာရဲ့မြတ်တာပေးခြင်းကိုရရှိပါလိမ့်မယ်ဒီမှာခေါနဲ့တားမိတဲ့အားလုံးအတွက်လက်ကီးနံပါတ်က3ကနံ3ညကနံပဲဖြစ်ပါရဲအញ្ញအဆိုးတွေပြေပျောက်စေပြီးကံကောင်းချိုးတွေရရှိစေမယ့်ယရေယာကတော့တည့်အတီ၅လုံးဖျားကတ်လို့ပြီးလိုရာဆုတောင်းမှနောက်ဆုံးတော့တွေးဆဆင်နိုင်လို့ညီကြည့်ပါရဲခေါနဲ့တားမိပေါင်းကောင်းသောလုံင်ဆန္ဒရဲ့ပြည့်ဝသွားပြီးတော့စိတ်แยနဲ့ငရေကြေအောင်မိမိကိုယ်ကိုစောက်တည်နိုင်ကြပါစေဗျာ ဖရင့်တကြီးကဘေနာဘေရငွေစာမှုကိုရယူချင်တဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကို GG လို့ပေးပို့ပြီးရယူနိုင်ပါတယ်။ application ကို download ပြလို့နေရင်တော့ Google Play Store ကနေပြီးတော့ install ပြလို့နိုင်ပါတယ်ရှင်။ဘေနာကိုအပ်ပေးနေကြတဲ့ပြည်သက်တူးချင်းစီကိုကျေးဇူးတူပဲနေရှိပါရရှင်။